วิปัสสนาบ่รู้ผิดอ๋องรู้อ๋องตมถะเนี่ยวิปัสสนาตมถะภาวนาเนี่ยวิปัสสนาภาวนาตมาธิผิดอ๋องตุบว่าอ๋องปลุลุชิงอ่ะตะคูปัญญาผิดอ๋องตุอ๋องปลุลุชิงอ่ะตะคูเอริมาตมถะภาวนาสุเรกรรมฐานอลกะမြတ်စွာဘုရားမပွင့်လည်းရှိတယ်မြတ်စွာဘုရားမပွင့်ခင်ကလည်းတမထခြင်းစဉ်တွေကိုအောင်မြင်မြင်ကျင့်နိုင်တဲ့ပုဂ္ဂိုလ်တွေရှိတယ်မြတ်စွာဘုရားတောင်းသွားပြီးနီးယူပြီးတော့ကျင့်ရတဲ့ဆရာကြီးနှုတ်ဦးကတော့အာလာရကာလမနဲ့ဥဒကရမဗုဒ္ဓလို့ခေါ်တယ်သူတို့နှစ်ဦးထံမြတ်စွာဘုရားကိုယ်တိုင်သွားပြီးတော့နီးခံပြီးတော့ကျင့်ခဲ့တယ်အဲ့ဒါသမထချင်းစဉ်လို့ခေါ်တယ်။ဆံရသွားတယ်။ဝိပဿနာချင်းစဉ်ကြတော့လမ်းပြမဲ့ပုဂ္ဂိုလ်မရှိဘူး။ရသဗျာကိုယ်တိုင်စိတ်ကူးဉာဏ်နဲ့ဆင်ញင်စဉ်းစားပြီးတော့ဝိပဿနာလမ်းကြောင်းကိုတွေ့ရှိဖော်ထုတ်ခြင်းပဲဖြစ်တယ်။အဲ့ဒါကြောင့်မို့ဝိပဿနာလုပ်သည်ဖျားပွင့်မှဝိပဿနာဘာဝနာလုပ်သည်ဖျားပွင့်မှသာပြုလုပ်နိုင်တာဖြစ်တယ်ဖျားမပွင့်မပြုလုပ်နိုင်ဒီလိုပြောတော့တပ္ပထမကျင့်ရဘူးလို့ပြောတာမဟုတ်ဘူးတပ္ပထလည်းကျင့်ရမှာပဲဝိပဿနာလည်းကျင့်ရမှာပဲအစွန်းရောက်သွားရင်ဖျားဝိပဿနာဆိုတာဖျားပွင့်မှပြင်တာဖြစ်လို့သမထကိုမကျင့်တဲ့လူမပြောကောင်းဘူးကျင့်သင်ကျင့်လိုက်တယ်သမထအောင်မြင်ဖို့ဆိုတာဓမ္မခရင်ပါတယ်မြတ်စွာဘုရားလက်ထက်ကယဟန်တော်တွေဟာသမထကျင့်သင်ကျင့်ပြီးအောင်မြင်မှဝိပဿနာကူးကြတာဖြစ်တယ်အဲ့ဒါကိုသမထယဏိကလို့ခေါ်တော့ပေါ့သမထကိုအောင်မြင်အောင်ကြိုးစားလိုက်ကြတယ်ပြီးတဲ့အခါကျတော့ဝိပဿနာပဲကုတ်ခူးတယ်ဈာမကြီးကောင်းတဲ့ပုဂ္ဂိုလ်တွေဖို့သမထကိုကြိုးစားပြီးတော့မှဝိပဿနာကူးတာသို့မဟုတ်ပါရမီရှင်းတန်လာတဲ့ပုဂ္ဂိုလ်တွေဖို့သမထကိုကျင့်ပြီးမှအပ္ပနာသမာဓိထီအောင်ဆက်ရောက်ပြီးမှဝိပဿနာကူးတာအဲ့ဒီနှစ်ခုရဲ့ဝိပဿနာကိုတိုက်ရိုက်သွားတယ်ဆိုတဲ့ဤစနစ်ရဲ့စနစ်နှစ်ခုရှိတယ်အဲ့ဒီစနစ်နှစ်ခုတည်းမယ်သမထကိုအရင်ကျင့်ပြီးမှဒါအချိန်ယူရမယ်အများကြီးယူရမယ်အခုလို့ဆယ်ရက်သခန်းလေးနဲ့မရဘူးเนาะအများကြီးယူရမယ်အဲ့တော့သမထကိုအောင်မြင်အောင်ကျင့်ပြီးမှဝိပဿနာပဲကုမယ်ဆိုတော့မအောင်မမြင်မချင်းလုံးရမယ်ဆိုတော့တသက်လုံးလုံးရမယ်လို့ပြောဟမ်လုံးနိုင်မလားတသက်လုံးနေတိုင်းဒီလိုပဲကျင့်နေရမှာတည့်ရမှာမလို့ရအောင်တသက်လုံးလို့ရအောင်အိမ်ပြန်မှုမစင်စားနဲ့အဲ့ဒါသမထအောင်မြင်ပြီးဆိုမှဝိပဿနာကိုကူမယ်အဲ့ဒီသမထအောင်မြင်ပြီးမှဝိပဿနာကူတဲ့ဤစနစ်ကမြင့်ဟိုဘကန်းကိုလှေစီးပြီးသင်္ဘောစီးပြီးမော်တော်ဘုတ်စီးပြီးကူတာနဲ့တူတယ်တဲ့အဲ့လိုသမထကျင့်စဉ်မကျင့်မဲနဲ့ဝိပဿနာတက်ရိုက်သွားတော့လေတွေသင်္ဘောတွေရှားမနေဘူးရေထဲဆင်းပြီးတော့လက်ပစ်ကူးသွားတာနဲ့တူတယ်နှစ်ခုရှိတယ်အဲ့တော့ရေထဲဆင်းပြီးတော့လက်ပစ်ကူးမလားလှေရှားအောင်မလားတခုတော့လုံးအောင်เนาะလှေရှားအောင်မလားအချိန်ရရင်တော့လှေရှားအချိန်မရရင်တော့လက်ပစ်ကူးပေါ့ဒါပေမဲ့မနစ်အောင်တော့ကြိုးစားမှရမှာเนาะနစ်သွားလို့မရအဲ့ဒီသဘောတရားနှစ်ခုကိုမှတ်သားထားပြီးတော့ဝိပဿနာဉာဏ်ရှင်းတန်စေဖို့အတွက်သူလည်းအချိန်နေအများကြီးယူအောင်မှာပဲဖြစ်တယ်ဝိပဿနာဆိုတာထူးခြားတဲ့ရှုမြင်မှုတမအားဖြင့်ကြည့်နေရင်လူတွေဟာတို့ဟာစားစရာလည်းမပူရဘူးနေစရာလည်းမပူရဘူးဈာမကြီးလည်းကောင်းတယ်ဘဝလေးဟာချမ်းသာတယ်လို့ဒုက္ခလို့ထင်နေတာတကယ်ကတော့
มินิสักกะไม่อยู่เสียดุขะฤทธิ์ขึ้นนี่ล่ะก็ไม่ตีล่ะไม่ตีတော့ทุกข์โหลทิ้งนี่แหละป่ะคณะกรรมศีลได้ยุติญาณฤทธิ์นันติญาณฤทธิ์อ่ากูสิทธิ์เดิมมามณีรงก็แลดีใต้แม้ดีนี่แลดีใต้แม้โหมะนึกก็แลดีใต้แม้ มันนี่ต้องอะไรเดียวล่ะอัธรเดโหนี่ต้องอะไรเดียวอัธรเดเบมาเดียวสักครั้งวินัยสระกูกูจิไล่มั้ยสิกูหาชื่อนี่เด้ลูกเว้ยทิ้งนี่တော့นิสสะหลุล้วยมานี่เด้อเมญนี่อสิญญีเด้ลูกล้วยมานี่เด้ทุกข์ทุกข์หลุล้วยมานี่เด้อทิ้งอเมญนี่กูลงเห็นผิดเด้ลูกล้วยมานี่เด้ อัตตตมวาฤไอ้นี่ปอมาเผ่าเมียนมีหมดเลยเผ่าเมียนมีน่ะฮะอำมันมีนี่แหละผิดกูมีนี่ล่ะหมายอยู่ในที่ด้วยจังไอ้หมายอยู่เนี่ยอเมียนเนี่ยเผ่าเมียนที่อำมันมีมั้ยพอดองพอดองสิมณิกะงาไม่เข้าผู้มณิกะงาไม่เข้าดอกผู้มณิกะยุติณันนี่ไม่เข้าดอกผู้มณิกะยุติณันนี่แหละไม่เข้าผู้ တရားမနာခင်ကယုတ်နံနေလဲမဟုတ်ဘူးအခုယုတ်နံနေကခုနဟာတွေတွားပြီးမရှိတော့အခုဟာအသိအခုပြောနေရင်မဲ့တွားနေကြတယ်ဘယ်ကိုအယုံပြုကြည့်မလို့ဆိုရင်ဟိုမြေကြီးစီးနေတာကိုအယုံပြုကြည့်မြေကြီးစီးနေတာလူတွေကမြေကိုတမဟာဖြင့်ဒီမြေကြီးတွေကမနေ့ကလည်းရှိတာပဲဆိုပြီးတော့ဒီကြီးတွေလို့ပဲထင်နေတာအမှန်ကကိုကြည့်လိုက်တဲ့ကြီးကမရှိတော့ เนาะมันนี่ก็ยีฤทธิ์ไม่ရှိဘူးအဲ့ဒါလိုပဲကိုယ်ကိုမနေ့ကယုတ်ဒီမရှိတော့ဘူးမနေ့ကနန်းဒီမရှိတော့ဘူးလို့အကြံပြန်သိအောင်စူးစမ်းတာဟုတ်မဟုတ်ကိုယ့်ကိုမြဲတမ်းအာယုံစူးစမ်းပြီးတော့ရှုမနေ့ကအရေးမရှိဘူးမနေ့ကအရေးမရှိတော့ဘူးเนาะအခုမတိုင်ခင်လေးကအချိန်ပိုင်းကဟာဒီမရှိတော့ဘူးလို့တဖြည်းဖြည်းချင်းပြီးတော့ယူကြည့်လိုက်ပြောရင်ပြောရင်နဲ့ယွေ့နေတယ်ဆိုတာကိုသတိထားချေ အဲ့လိုပြောင်းလဲနေတဲ့သဘောတရားတွေကိုရှုမြင်တာကိုဝိပဿနာလို့ခေါ်တယ်။သာဝရအစဉ်ပြေနေတယ်လို့စိတ်ထင်းနေထင်းနေပြီမဲ့ကိုယ်ခန္ဓာကိုယ်ကြီးဟာဖြစ်ပျက်မှုတွေနဲ့ဒုက္ခရောက်နေတာဖြစ်ပြီးပြတ်သွားပြီ။ကိုယ်ကနေလိုကောင်းတယ်လို့ဆိုတာလေးကပျောက်သွားပြီမရှိတော့ဘူး။နော်နေလိုကောင်းတယ်လို့ထင်းနေတဲ့ဟာလေးကပျောက်သွားပြီ။ ထင်းတဲ့စိတ်လေးလည်းပျောက်သွားပြီအထင်ခံရတဲ့ယောက်ကလည်းမရှိတော့ပျောက်သွားပြီစားလို့တောက်လို့လည်းကောင်းလိုက်တာလို့ထင်းနေရင်စားလို့တောက်လို့ကောင်းတယ်လို့ထင်းတဲ့အထင်လည်းပျောက်သွားပြီအဲ့စားလိုက်တာတွေလည်းအကုန်ပျောက်သွားပြီစားတဲ့ရုပ်ကြီးလည်းပျောက်သွားပြီမရှိတော့အဲ့ဒါကိုအလေးနဲ့ထားပြီးတော့စင်ရင်သုံးသက်ကြည့်ရင်ဒါဟာရှင်မှုပြည့်မှုတွေနဲ့နှောက်ရှက်နေတဲ့ အစဉ်ပြေနေတာမဟုတ်ဘူးဒုက္ခရောက်နေတာလို့ဆိုတာကိုသိတာဝိပဿနာလို့ခေါ်တယ်နောက်တစ်ခါကိုယ်ကဖြစ်ချင်တာတမျိုးသူ့အတူဖြစ်နေတာကိုယ်ကထာဝရလို့ရှိနေစေခြင်းနဲ့သူကတခဏလေးနဲ့ပြီးပြီးသွားတယ်အဲ့ဒီသဘောဟာကိုယ်လုံးနိုင်နေဆိုရင်တတိဗာမမရှိဘူးလို့သိနေတာအနတ္တလက္ခဏာကိုသိတာဖြစ်လို့ဒါလည်းဝိပဿနာလို့ခေါ်တယ် ရှိကတိတဲ့အတိနဲ့မတူပဲနဲ့ထူးခြားတဲ့အတိလို့ဒီလိုအဓိပ္ပာယ်ဖွင့်လို့ရတယ်။သို့သောစာပေကျမ်းကမှာတော့ဝိဝိတေဟိအာကာရေဟိအနိစ္စာတိလက္ခဏေဟိပတ္တနာဝိပတ္တ။အနိစ္စဒုက္ခအနတ္တဆိုတဲ့ပုံစံမျိုးနဲ့တိတာကိုဒါကတော့သိကြအောင်လို့ဖွင့်တယ်။နိစ္စဒုက္ခအနတ္တတို့တမျိုးမျိုးနဲ့တိတာကိုဝိပဿနာလို့ခေါ်တယ်။ဘယ်အတိပဲဖြစ်ဖြစ် ไอ้ตัวမျိုးเนี่ยเนี่ยตีได้อติดิทุจริตได้อติผิดเลยตามันตีได้อติไม่ถูกรู้เอ้อวิปัตตนาဆိုတာปัญญาကိုခေါ်တယ်လို့မှတ်ထားဖို့เนาะตมถะဆိုတာตมารีကိုခေါ်တယ်วิปัตตนาဆိုတာปัญญาကိုခေါ်တယ်အဲ့တော့วิปัตตนาတရားအားထုတ်တယ်ဆိုတာခဏိကตมารีလို့ဆိုတဲ့ကိုရှုမှတ်တဲ့
ยาเนี่ยนันเดียอามันเดียรีบออกมาคิดจะขณะใครดังในตีด้วยไหมตมารีลุสูเลยไอ้ขณิกาตมารีเลนเนี่ยวิปัตนาลุลุยาเลยตมัทธาถูดองบีรอลุทธาจารอุปสาระตมาธิอัปนาตมาธิทะเลวันเลยมาบีรอสิ่งเดียวยิ่งด้วยมาวิปัตนาคูระเอระตะคุเนาะ ทะเลวันเลยมาบีรอสิ่งเดียวยิ่งด้วยเอาเนี่ยตรงเนี้ยเจ้าจารีมาละยิ่งตานี่มาเลยฮอร์ระบ้าไปแต่เมื่อท่าทูดองเนี่ยลูกเจ้าเรามาละตมารียาวเนี่ยตรงเนี้ยมาใครเนี่ยมาบีบีมาวิปัตนาคูตัวเลยเอร่าก็อุปสรรคตมารีทูดองบีรอไอ้ที่อุปสรรคตมารีเนี่ยเอ็งอาโกยูบีรออดีตยามเช้าเราละ อันนี้ยังไม่เพียงเนี่ยอุปสรรคตมารีทูรามีอุปสรรคตมารีเรียนยังยาวนิทัติเลยเนาะเสียไม่ได้เพียงเนี่ยตมารีลงงานเนี่ยเป็นสงฆ์ตัดตัวรัดเลยไอ้เราเป็นยามเช้าวิปัตนาญาณเช้าจุดาอัตถุลูเรลูเราวิปัตนาสูราจารอตมารีกูตีดันทูรามุ่งมาบิวรอเวเน่คณิกาตัวมารีตัวเลย แต่ช่วงอะไรหัวใจราชินีบอกตมารีมาถูดเอาไว้เนี่ยวิปัตนาลุลุไม่อยากบูลุฮอร์เรบกูเลยชิมาไปแต่แล้วตู้มีเนี่ยตู้ฮอร์รับบอกเนาะมาตราสัวมาว่าบูตู้ไม่เชื่อใจเบียร์รับบอกตู้ไม่เชื่อใจเบียร์รับเออตมารีกูตีดันมาถูดเอาไว้เนี่ยวิปัตนาได้ยังกูตัวอะไรนี่กูตุกข์วิปัตนาญาณิกา ทุกข์วิปัสสนาญาณิกาทุกข์วิปัสสนาลูกขอเลยตัวสารเปรียมาเราสิเดจอมเยอะไอ้เรื่องนี้ก็ลูกถูกดองยาดาดูคณิกาตมารีเนี่ยตัวอะไรลูกเยอะแล้วตมารีสุราเข้าไปว่ามาบอกตมารีมาถูดเอาไว้เนี่ยวิปัสสนาพิเศษลูกเยอะเลย ค่อยเปลี่ยวมาสิเปลี่ยวมาวิบัติอุปสรรคตมารีอัปนาตมารีกูมาชูเราแม่เนี่ยวิปัตนาชุดเลยเนาะอุปสรรคตมารีอัปนาตมารีที่เอามาเจ็บแม่เนี่ยคณิกาตมารีเนี่ยวิปัตนาตัวเลยยาเลยคณิกาตมารีมาป่าเย็นเนี่ยวิปัตนาเริ่มยาวุ่นเลยมาถ้า ตัวจะย่อวิโรธมารีตมารีเนี่ยย่อรู้สิรู้ไหมตัวอะไรเด้เนาะวิปัสสนาจิตเนี่ยปกุเวพิเศษวิปัสสนาญาณเชื่อพอด้วยผ่านตมารีรู้อะไรดูคณิกาตมารีรู้อะไรเนาะคณิกาตมารีรู้อะไรคณิกาสุราคิดจะขณะใครจังอันนี้พิจารณาตมารีไอ้ตมารีมีอะไรรู้อะไรเด้ มาทูดองยิ่งยาดังอ่ะเป็นตมารีดงส่วนอุปสาระตมารีเนี่ยอปนาตมารีเอริอุปสาระตมารีอปนาตมารีกูตีจามาทูดองไว้เนี่ยวิปัตนาอุตัยเช่นเจมาเรศส่วนคณิกาตมารีเนี่ยตัวคณิกาตมารีสุราชุไลเดะใครเคลียบออกมาเสรีตีเนี่ยตัวเราคณิกาตมารีขอเลยสาบิจังมาเปลือกสูรงส่วน นาหิคณิกาตมารีวินาวิปัตนานามะตัมบวดีนาหิคณิกาตมารีวินาวิปัตนานามะตัมบวดีคณิกาตมารีมาปาเววิปัตนาสวามิเชฟูเรอะไรสังเกตุจีตมารีต้มยูมัทธาวุโลเรเนาะอุปสาระตมารี อปนาตมารีคณิกาตมารีไอ้ตรงนี้เรื่องเมย์เอ้ออาเนื้อสงฆ์คณิกาตมารีไอ้เด่นเนี่ยปูบิโรเอ้ออาเก้าหน้าอุปสรรคตมารีเอ้ออาเก้าสงฆ์อปนาตมารีคณิกาตมารีอุปสรรคตมารีอปนาตมารีไอ้ที่เมย์ อุปสาระตมารีอปนาตมารีมาปาเววิปัตนาลงลุยาเรเอระตุระวิปัตนาญาณิกาลุขอเรเนาะ
Kanigatamari mapavene vipadana lunglura miyavu. Kanigatamari sodhima tidan turauna mahovene vipadana daya jena usulure. Etame tamari surapare lusura udatari tapo. Sabi janga mada karaka piolai tashire. Tamari gu matu dombe vipadana sure lusodhima. Usara tamari abanatamari gu matu dombe uyinyone, no? สารเเม่มาเเล้วเปียวระเเต่ตะคาลีตมะดีหลุทินชานี่ราหาอุสาระตมะดีเนี่ยอะปะนะตมะทาจิ้นเซนเนี่ยจิ้นเนี่ยตมะดีนักขุเปียวระเนาะตมะทาจิ้นเซนเนี่ยจิ้นอยู่เเต่ตมะทานักขุตมะดีนักขุโกตีชามะลุ้ดดอเวเนี่ยวิปัสสนาตัดเเจ็นน่ะโกตุฏฐะวิปัสสนายานิกาเอ้อลั้นโซรา ที่ตมายุญนี้ได้ဝင်แน่ค่ะกูใจได้ปอกก็ဝင်เลยอ่ะโหเบิกก็ปอกก็ဝင်มะล่ะไอ้นี่มาแล้วน่ะปอกสิได้ใจได้ปอกก็ဝင်โหเบิกก็แล้วน่ะปอกสิได้ใจได้ปอกก็เบปอกก็ဝင်ๆไม่อยากไปอูล่ะอยากได้ถ้าจังมุโลเป็นลั้นจองก็ตั้วๆยอกีสระอัญญ์ไม่ปွားอยากอูเนาะงามามันเนี่ยตุ๊อ่ะมามันเนี่ยลูกอัญญ์ปွားเสียไม่รู้อลุลุผู้เวลูเลยเนาะ ลั้นจ้องหาสิเดตลอดกูลุเตลั้นจ้องหาเปลั้นจ้องหาตั้วละเลยสอติติติจาจาติบ่รู้เดตองบอกก็ဝင်น่ะဖြစ်ไปแต่เนี่ยเหมี่ยวบอกก็ဝင်นี่เดลุญญีนี่เนาะอะล่ะตันเตยะแลนี่ဥမှာပဲเนาะအဲ့တော့ကောင်းပြီဒီနှစ်ခုရှင်းပြီလို့ထင်တယ်ကမ္မထာအထုတ်ပြီဆိုလို့ရှင်ကမ္မထာနှမျိုးရှိတယ်တမထကမ္မထဝိပဿနာကမ္မထ သောမောဘာဝနာနဲ့ခေါ်မဲ့ဆိုရင်တမထဘာဝနာဝိပဿနာဘာဝနာတမထဘာဝနာဆိုတာတမာတိကိုဥတည်ပြီးတော့လုပ်တဲ့ခြင်းစဉ်ဝိပဿနာဆိုတာပညာဝိပဿနာဘာဝနာဆိုတာပညာကိုတိုးပေါင်းလုပ်တဲ့ခြင်းစဉ်အဲ့ခြင်းစဉ်နှစ်ခုထဲမှာတပည့်တော်တို့တမထယန္တိကသွားတာပါဆိုရင်၄ရက်၃ရက်တမထကို ထူတော်ဥပ္ပစာရသမารိတော်တဲ့သမารိလေးရအောင်ထူတော်ပြီးမှဝိပဿနာကိုသွားမယ်ဒါလည်းမှန်တာပဲเนาะကိုကြိုက်တဲ့လမ်းအဒီလမ်းဆိုရင်အဲ့လမ်းရွေးဩတမထရီမလုံတော့ပါဘူးအချိန်ကြာတယ်ညံကိုပဲအဓိကထားပြီးလုံးပါမယ်ဆိုရင်ခဏိကသမารိနဲ့ဝိပဿနာကိုသွားအဲ့ဒါကိုသုဒ္ဓဝိပဿနာယန္တိကလို့ခေါ်တယ်ပေါ့เนาะ အဲ့တော့တမထထူထောင်ညာကြတော့ဘာနဲ့ထူထောင်လို့ဆိုပညာနဲ့ထူထောင်ရတယ်အာယုံကပညာပညာဆိုဒီမှာအမှန်တရားမဟုတ်ဘူးလေဆိုလို့ရှိရင်ထွက်လေဝင်လေဆိုရင်ထွက်လေဝင်လေလို့လူတွေကသတ်မှတ်ထားတဲ့အမည်ပညာပုံမှာအာယုံပြုတယ်เนาะအဲ့ဒါလည်းပညာပဲအဲ့ဒီပညာပုံမှာစိတ်တည်ငြိမ်အောင်ကြိုးစားတာတမထ ဝိပဿနာတိုက်ရိုက်သွားတော့မယ်ဆိုလို့ရှိရင်တော့ဝါယောဋ္ဌရဲ့တဘာဝတရားပေါ်မှာသွားမှာဖြစ်တယ်เนาะပြညတ်ပေါ်မှာမသွားရဘူးလေလို့ခေါ်တဲ့ညမလို့လေပါဠိလို့ဝါယောဝါယောဋ္ဌရဲ့လှူရှာမှုသဘောလေးပေါ်မှာအခြေဆိုင်ပြီးတော့သွားတာကြတော့ဝိပဿနာလို့အဲ့လိုအကြံဉာဏ်အဖြစ်မှတ်ထားပါ ลั้นจ้องนึกคู่ก้วยปะไปสุดแต่คําวิปัตตนาทีเป็นเลยตะคันหนึ่งမျိုးคว้วเปลี่ยนเนาะวิปัตตนากรรมฐานทีเป็นเลยวิปัตตนาภาวนาทีเป็นเลยหนึ่งမျိုးရှိသေးတယ်တစ်ခုကရုပ်တရားကိုရှုပ်ပြီးတော့วิปัตตนาอาထုတ်มาล่ะนันตยาကိုရှုပ်ပြီးတော့ วิปัตตนาเตียอาถุมาล่ะอสเล้มาติรนักขุษิเนาะผ่านเนี่ยซะมะเลยทําไมมวยยี้ถ่ายไล่เดเบเฮ้ซะหน่ายะมะเลผ่านเนี่ยซะมะเลสิ้นซะไล่เดหิญุเฮ้อะยินต้องยะมะล่ะเวตะเจตตาอะยินเสยะมะล่ะซะจินน่ะตะคุษาอะมาเวกัมมะตันเตียอาถุบิสุรุษิเนวิปัตตนาอาถุยิง ယုတ်ကစမှာလားနံကစမှာလားယုတ်ကိုရှုမှတ်တဲ့အခါမှာ
รูปปริกขาลูกขอเลยนั่งโอชิมัทธาจารองอรูปปริกขาลูกขอเลยสาวิจังก็มาตีดีชาจายีเรดาริยะตีชาจายีทาร์เลยรูปปาวนาอรูปปาวนาโตโมรูปปริกขาอรูปปริกขาโตโมรูปกรรมฐานกรรมฐานะอรูปกรรมฐานะสุดวิปัสสนาเตียก็เป็นอายุเนี่ยทับไปแล้ว2မျိုးคว่ําไล่ได้2မျိုးคว่ําได้ไอ้ขาเจาะตมาอาภิยุคเนนันเนี่ยบากว่าร้องซอตะชั่วปุคคริยะชุบสู่ราอกองแท้ရှိတယ်สร้างจี้လို့လည်းย่ารอชุบก็ติหน่วยมีหน่วยဖြစ်ติด้วยจังรูปปริกขะဆိုပြီးชุบก็สาပြီးတော့วิปัสสนาလုံးလုံးတယ်ชุบပေါ်မှာအခြေခံအဲ့ဒီရုပ်ဘောကိုအခြေခံတဲ့အခါမှာယသဗျာကဓာတ်ကြီးလေးပါးပေါ်မှာအခြေခံတာဟာလွယ်ကူတယ်ဆိုပြီးဓာတုဝောဌာနကမ္မထံကိုဟောတယ်ရုပ်ကမ္မထံအထုတ်ခြင်းတဲ့ပုဂ္ဂိုလ်တွေအတွက်နန္တရားကိုအထုတ်ပြီဆိုလို့ရှိရင်တော့ရုပ်ကိုအမထုတ်ခြင်းမူနံကိုအထုတ်ခြင်းနဲ့ဆိုရင်အထုတ်ရင်ဘယ်အစားလို့ဆိုရင်ဖတ်တာလို့ဝေဒနာတို့ပုထင်ရှားရဏတရားထဲမှာဝေဒနာဖတ်တာဝေဒနာဆိုတဲ့ဝိညာဉ်လို့ဆိုတဲ့ဏတရားကိုအထုတ်ပြီဆိုရင်ဖတ်တာရှုတော့ကကြည့်မယ်ဝေဒနာရှုတော့ကကြည့်မယ်ဝိညာဉ်လို့ခေါ်တဲ့စိတ်ရှုတော့ကကြည့်မယ်ဒီရှုတော့သုံးခုကနေပြီးတော့ဏတရားကိုအထုတ်မှဖြစ်တယ်နော်အဲ့ဒါလေးတွေကိုစကလုံးလေးတွေစိတ်နေပြီမယ်လို့ကိုယ်စိတ်ထဲမှာမှတ်မိအောင်မှတ်တာရုပ်ဆိုရင်ဓာတ်ကြီးလေးပါးကစာမယ်။နာမ်ဆိုလို့ရှိရင်ဖတ်တာဝေဒနာဝိညာဉ်အဲ့ဒီရှုတော့ကနေစာပြီးတော့ကြည့်တယ်။အဲ့ဒါလို့ရုပ်ကိုရှုတဲ့ကမ္မထာနာမ်ကိုရှုတဲ့ကမ္မထာဓာတ်တွေကပရမတ္ထတရားတကယ်ရှိတဲ့ပုံမှာရှုတာ။အဲ့တော့ဒီမျိုးဆိုရှိရတဲ့မယ်ပုဂ္ဂိုလ်တစ်ဦးတစ်ယောက်ရဲ့အကျိုက်အစ္ဆာတရားသူစိတ်ဝင်စားမှုဆိုတာဖះကမှသိတယ်ဉာဏ်တဲ့ပုဂ္ဂိုလ်တွေကတော့ဘုန်းကြီးတို့ကတော့ယံဟောတာเนาะယံဟောရမှာသူပါကြိုက်တယ်ဆိုတာမသိဘူးမသိသည့်အတွက်ကြောင့်ဖះဟောတဲ့တရားတွေကနေပြီးတော့လူအုပ်ထဲကိုဂဲလုံးနဲ့ပက်လိုက်တာထိတဲ့လူထိမထိတဲ့လူမထိဘူးပေါ့သို့တော်မြတ်စွာဘုရားဟောထားတဲ့တရားတော်တွေဟာတဝူးရဲ့ယင်နဲ့မရောက်ရင်တဝူးရဲ့ယင်နဲ့တော့ရောက်တော့မှာပါအဲ့တော့ဟုတ်ပြီတပည့်တော်တို့ဝိပဿနာတရားအထုတ်ပါပြီဆိုတဲ့အခါကျတစ်ခုချင်းတစ်ခုချင်းနေတွေ့အောင်ကြည့်အောင်တစ်ခုချင်းနေတွေ့အောင်ကြည့်အောင်အဲ့တော့တရားအထုတ်နေတယ်ဆိုတဲ့အချိန်မှာတော့လူတွေကမျက်စိဖွင့်ကြည့်နေမှလည်းမဟုတ်ဘူးနားထောင်နေမှလည်းမဟုတ်ဘူးเนาะနှာခေါင်းကလေအနံ့ကိုအဓိကထားကြည့်နေမှလည်းမဟုတ်ဘူးလျာကအရသာအတွက်လည်းအဓိကထားကြည့်နေမှာမဟုတ်ဘူးအဓိကတော့ဘာလို့လဲထိုင်နေနေရမှားတယ်ပြောတယ်ဒီနှစ်ခုကတော့မသိကျင်လို့မရဘူးသိနေမှာလည်းရှိတယ်ပေါ့နော်နောက်ပြီးတော့စိတ်အတွေးတွေအဲ့ဒါလေးကစပြီးတော့ကြည့်အောင်ပြောတာတော့အကုန်လုံးပြောမယ်အစားအနေစပြီးဝိပဿနာတရားဖြစ်ပုံမြတ်စွာဘုရားဟောထားတဲ့အတိုင်းလေးဖြစ်ပုံအဲ့တော့ကိုဒီလိုတရားထိုင်နေမှသာမဟုတ်ဖဲနဲ့တခြားအချိန်မှာတရားထိုင်နေလို့မဟုတ်ဘူးဆိုတဲ့အချိန်မှာကိုယ်တဏ္ဍာမှာတတိရှိနေဖို့ပညာရှိနေဖို့ဒါလေးချက်တတိပညာဆိုတာစာဝုတ္တိရတာပြောတာမဟုတ်ဘူးအိဘုတ္တိရတာတခြားတွေတတိရတာပြောတာမဟုတ်ဘူးဘာကိုတတိရမှာတော့ဆိုကိုယ့်ရဲ့တဏ္ဍာမှာဖြစ်နေတဲ့သဘာဝတရားတွေကိုတတိယပို့တတိရှိနေဘူးကဲဟုတ်ပြီကိုယ်အာယုံဆိုင်လိုက်တယ်မျက်စိနှလုံးဖွင့်လိုက်တယ်မျက်စိနဲ့ကိုယ်မျက်စိမြင်ကွင်းထဲမှာမြင်စရာအာယုံတစ်ခုရောက်လာတယ်ရောက်လာတဲ့အခါမှာဘာရဲ့လို့မစင်စားနဲ့မျက်စိဖွင့်ရင်မြင်မှာပဲသိကြတယ်เนาะ
အဲ့ဒီမှာမျက်စိကတစ်ခုမျက်စိတွေပေါ်လာတဲ့မြင်စရာအယုံကတစ်ခုနှစ်ခုဖြစ်မသွားဘူးလားအဲ့ဒါကိုပဲတတိထားလိုက်လူမြင်တယ်ဗာမြင်တယ်အသာထားငါမှာမျက်စိရှိတယ်မျက်စိနဲ့မြင်လို့ရတဲ့ဟာတစ်ခုဖြစ်သွားတယ်အဲ့ဒါကိုအကြောင်းနှစ်ခုလို့ခေါ်တယ်ဒွါယသုတ်တံမှာမြတ်စွာဘုရားအလိုဟောတယ်ဒွါယံပဋိစ္စဝိညာဏံသံဘောတိတဲ့ဒီနှစ်ခုကိုအကြောင်းပြုပြီးမှအတိစိတ်ဆိုတာဖြစ်မယ်မျက်စိရဲ့မြင်စရာအာယုံရဲ့ဒီနှစ်ခုဆုံးလိုက်ပြီဆိုတာနဲ့စိတ်ကလေးပေါ်လာတယ်မြင်သိစိတ်လေးမြင်နေဆိုတဲ့အတိလေးပေါ်လာတယ်အဲ့ဒီမှာစဉ်းစားကြည့်မျက်စိဆိုတာဟာရှုပ်တရားတက်တက်ပဲဖြစ်တယ်။မြင်စရာအာယုံဆိုတာလည်းပဲရှုပ်တရားတက်တက်ပဲဖြစ်တယ်။မျက်စိနဲ့မြင်စရာအာယုံဒီတစ်ခုကိုအကြောင်းပြုပြီးတော့မြင်သိစိတ်ကလေးပေါ်လာတယ်။အဲ့ဒီမှာစဉ်းစားလိုက်ငါ့မှာမျက်စိရှိတယ်။မြင်စရာအာယုံတွေတွေ့တယ်ပြီးရင်မြင်သိစိတ်လေးဖြစ်လာတယ်။ဖြတ်ပြီးစဉ်းစားကြည့်လိုက်မျက်စိကလည်းထာဝရမဟုတ်ဘူး။ပျက်စီးနေတဲ့အရာသာဖြစ်တယ်။ရွှေရှားပြောင်းလဲနေတဲ့အရာ။ဟောအသေးရကြီးမှုန်းလိုက်လေမျက်မှန်တွေတက်နေရပြီဆိုတော့ဒါသူထာဝရရှိလို့မှမဟုတ်တာ။ပြောင်းလာပြီလေ။မျက်စိကလည်းဒီလှုပ်ရှားရိမ့်ရိုက်မှုရှိတယ်မြင်စရာအဆင်းအာရုံတွေကလည်းပြောင်းလဲနေတာ။တော့တမဟာအပြင်ကြည့်မယ်ဆိုရင်ဒီနေရာကြီးရင်တော့ဆူးကြုံနေတဲ့တော်ကြီးအခုတော့အဆောက်အဦကြီးတွေနဲ့ဒါလည်းပြောင်းလဲတာပဲလေ။ဒီနေရာမှာဆိုလို့ရှိရင်နွားစကြက်နွားတွေစိတ်တွေအဲ့လိုသဖြင့်ဆွဲစားပြီးနေဘူးကောင်ကြီးနဲ့လူသွားလို့မရတဲ့ကြောက်ကုန်းကြီးတွေအခုအဆောက်အဦကြီးတွေဖြစ်နေကြီးကျယ်ပြောင်းလဲမှုပဲ။အကြီးကျယ်ပြောင်းလဲမှုသည်အသေးဖွဲပြောင်းလဲမှုကစတာပဲเนาะအဲ့တော့တမအားဖြင့်ကိုကြည့်လိုက်မြင်တဲ့မျက်စိကလည်းခိုင်မြဲမှုမရှိဘူးမျက်စိတွေပေါ်လာတဲ့အရေးအယောင်ဆိုတဲ့မြင်စရာအာယုံကလည်းခိုင်မြဲမှုမရှိဘူးနှစ်ခုစလုံးသည်ပြောင်းလဲတတ်တဲ့သဘောရှိတယ်အဲ့ဒီပြောင်းလဲတတ်တဲ့သဘောရှိတဲ့မျက်စိနဲ့အဆင်းအာယုံကိုအကြောင်းပြုပြီးပေါ်လာတဲ့မြင်သိစိတ်လေးကဘလို့လုံးပြီးခိုင်မာမှာတော့တည်တတ်တဲ့အမိကမွေးလာတဲ့လူမှန်သမျှတည်မှာပဲမျက်စိကလည်းပျက်စီးသွားတတ်တယ်အဆင်းအာယုံတွေကလည်းပျက်စီးပြောင်းလဲတယ်အဲ့ဒီပျက်စီးပြောင်းလဲတတ်တဲ့အရာနှစ်ခုကနေပြီးဖန်တီးပေးလိုက်တဲ့မြင်သိစိတ်လေးကလည်းပဲပြောင်းလဲသွားမှာပဲပျက်စီးသွားမှာပဲအဲ့လိုလေတွေးကြည့်လိုက်တမသင်္ကပ္ပလို့ခေါ်တယ်မတွေးရဘူးဆိုတဲ့စကားကိုလည်းမှတ်မထားနဲ့မြတ်စွာဘုရားကတမသင်္ကပ္ပဆိုတာအမှန်တွေးဖို့ပြောထားတာနော်ကမ္မထာအထုတ်ရင်မတွေးနဲ့လို့မပြောနဲ့ပေါ့ခွဲပြောရမှာပေါ့မတွေးရမဲ့ဟာအိမ်မတွေးနဲ့ပေါ့အဖွားကြီးတွေဆိုမြည်မတွေးနဲ့ပေါ့ဖိုးကြီးတွေဆိုလည်းမြည်မတွေးနဲ့အိမ်မတွေးနဲ့သားသမီးမတွေးနဲ့ကျန်တာတွေမတွေးနဲ့လောဘနဲ့မတွေးနဲ့ဒေါသနဲ့မတွေးနဲ့အဲ့ဒါတော့မတွေးရအောင်တရားသဘောနဲ့ပတ်သက်ရင်တော့တွေးရမတွေးရင်ညံမဖြစ်ဘူးနော်အဲ့တော့တမသင်္ကပ္ပဖြစ်အောင်တွေးဟုတ်ပြီငါမှမျက်စိရှိတယ်ငါအကယ်၍မျက်စိမရှိဘူးဆိုရင်လည်းမြင်မှာမဟုတ်ဘူးဟောတွေးကြည့်လိုက်မျက်စိတော့ရှိပါရဲ့ပြင်မကဟာလာဟင်းလင်းကြီးဘာမှကြည့်စရာမရှိဘူးသို့မဟုတ်ညာကြီးမှောက်မိုက်နေမြင်မှာမလားမမြင်ဘူးအဲ့တော့မျက်စိလည်းရှိတယ်မြင်စရာလည်းရှိတယ်ဒီနှစ်ခုကြောင့်မြင်သိစိတ်လေးဖြစ်လာတယ်အဲ့တော့မျက်စိဆိုတာလည်းထာဝရမဟုတ်ဘူးရင်းရင်ပြောင်းလဲနေတဲ့အရာဖြစ်တယ်မြင်စရာအာယုဆိုတာလည်းထာဝရမဟုတ်ဘူးရင်းရင်ပြောင်းလဲနေတဲ့အရာသာဖြစ်တယ်အဲ့ဒီရင်းရင်ပြောင်းလဲပျက်စီးနေတဲ့အရာနှစ်ခုကိုဆွဲပြုတ်ပြီးတော့ဖြစ်တဲ့မြင်သိစိတ်လေးကဘယ်လိုလုပ်ပြီးတော့ထာဝရဖြစ်နိုင်မှာမလဲဒါစေတနည်းပါဠိလိုပြောရင်မြတ်စွာဘုရားဟောတော့ကဘလို့ဟောတာဒါဘုရားဟောတာဘုံဘုံဟောတာမဟုတ်ဘူးเนาะမြတ်စွာဘုရားက
di sekhosa padesa rupesa upesati sakkhu vinyana tainan tengati phatto ai ma sakkhu anisa rupa anisa aithi dan dwaya phyatin sewa salin sewa dilo hwa daw ra ai to ma no anisa dukkha viparinama dhamma anisa tambudan vinyana anisa tambudan anisa tambudan kudo nisa bhavetati anisa jang phit la de tabawa taya di be ma nisa phit ma le so lo ra ga te dat de mi ga mui de ta tami di be ma ma te be shi ma le di lo so lo le ba oh myesi asin di na khu o chang pyu pi lo sakkhu vinyana sai phit de yesi ga le ma mye hu sin ayon ga le ma mye hu ma mye de a ya na khu o swa pyu pi lo myin thi sai phit de အဲ့ဒီမြင်သိစိတ်ဒီဘယ်မှာမြဲမလဲလို့နှလုံးသွင်းမှာတဲ့ဒါဝိပဿနာเนาะနောက်တစ်ခုရှေ့တဆင့်တိုးလိုက်အောင်တိဏ္ဍသင်္ကတိဖတ်တော့မျက်စိရဲ့အဆင်းရဲ့အသိစိတ်ရဲ့ဒီသုံးခုစုံလိုက်တဲ့အခါမှာဖြစ်ပေါ်လာတဲ့အရာကဘာလို့ဆိုအာယုန်နဲ့ထိတွေ့တဲ့ဖတ်တာစိတ်နဲ့ထိတွေ့တာဒါစိတ်ရဲ့ထိတွေ့မှုကဘယ်လောက်ပြင်းနေမှာကိုယ်ကာယကိုလာထိတွေ့တဲ့ခါမှာအေးတဲ့အရာပူတဲ့အရာခုလိုဆောင်းရသည်ဆိုရင်အေးတာနဲ့တွေ့လိုက်ရင်သူကအေးလိုက်တာဖြစ်သွား။လွေရသည်ပူတာနဲ့တွေ့ရင်ပူလိုက်တာ။မာတာနဲ့တွေ့ရင်မာလိုက်တာဖြစ်သွားနော်။အဲ့လိုထိတွေ့မှုနေနေတရားမှလည်းပဲရှိနေ။မျက်စိရဲ့အဆင်းရဲ့မြင်သိစိတ်ရဲ့သုံးခုပေါင်းစုံလိုက်တဲ့အခါမှာမြင်သိစိတ်ကြောင့်ဖြစ်ပေါ်လာတဲ့ဖတ်တာလို့ဆိုတဲ့အာယုန်နဲ့ထိတွေ့မှုတွေဖြစ်လာတယ်။အဲ့ဒီထိတွေ့မှုရဲ့ထိခိုက်မှုကဘလောက်ပြင်းထန်နေမှန်းလဲ။ပြင်းထန်သလားမပြင်းထန်သလားစဉ်းစားကြည့်ကိုရှိလာပြီးတော့တံမြာသီးစားကြည့်ရင်ကြံတဲ့လူတွေဘာဖြစ်လဲ။တံမြာသီးစားနေတာကိုကြည့်ပြီးတော့တေးရိုးလာလိမ့်မယ်။အဲ့ဒါအနန္တရားရဲ့ထိခိုက်မှုလို့ခေါ်တယ်။ထင်ရှားတယ်လေ။ကိုလာမထီပဲနဲ့ကြောက်တတ်တဲ့လူဟာသင်္ကုတ်တို့ကြီးကတရေကြီးလာနေပြီလို့ညထဲမှာထင်ရင်ကြောက်ပြီးတော့ဓူးတုံတာကိုလည်းမထီဘူးလေထီတာလည်းမဟုတ်ကြောက်စိတ်ကနေဖြစ်ပေါ်လာတာအဲ့ဒါမျိုးဖတ်တာလို့ခေါ်တယ်နော်အဲ့ဒါလို့ဖတ်တာဖြစ်လာမြင်တဲ့အခါမှာလည်းပဲဖတ်တာဖြစ်တယ်အဲ့ဒီဖတ်တာဖြစ်လာတဲ့အခါကျတော့အော်သုံးခုစုံမှဖြစ်လာတဲ့ဖတ်တာလည်းဘယ်မှာမြဲမလဲမမြဲတဲ့အကြောင်းတွေကိုဆွဲပြူလာတဲ့ဖတ်တာဒီပဲမှမြဲမလဲဖတ်တာဖြစ်ရဝေဒနာထိသည့်အားလျော်စွာဆောင်းရသည်ဆိုရင်နှွေးနှွေးလေးဆိုရင်ကြိုက်တယ်အေးကြီးဆိုရင်မခံနိုင်ဘူးနှွေးရသည်ကျတော့အေးအေးလေးဆိုရင်သဘောကျတယ်အပူကြီးဆိုရင်သဘောမကျနိုင်ဘူးအဲ့တော့ဖတ်တာကိုအကြောင်းပြုပြီးတော့စိတ်ခံစားမှုတွေဖြစ်လာပြန်တယ်ဖတ်တာကလည်းမမြဲဘူးစိတ်ခံစားမှုကလည်းမမြဲဘူးမမြဲတဲ့ဖတ်တာကြောင့်ဖြစ်တဲ့ဝေဒနာစိတ်ခံစားမှုကဘယ်မှာမြဲမလဲလို့ဒီလိုရှုရမှာအဲ့တော့ဝိပဿနာရှုတဲ့အာယုန်တွေကဘယ်နှခုဖြစ်သွားတော့ဆိုမြင်တဲ့အခိုက်လေးမှရှုနိုင်တဲ့အရာတွေဟာမျက်စိကိုရှုလို့ရမယ်မျက်စိနဲ့မြင်တဲ့အဆင့်အာယုန်ကိုရှုလို့ရမယ်နော်ဒီနှခုစုံခြင်းကြောင့်ဖြစ်ပေါ်လာတဲ့မြင်သိစိတ်ကိုရှုလို့ရမယ်သုံးခုဆုံးခြင်းကြောင့်ဖြစ်ပေါ်လာတဲ့ဖတ်တာကိုရှုလို့ရမယ်ဖတ်တာကြောင့်ဖြစ်လာတဲ့ဝေဒနာကိုရှုလို့ရမယ်ငါးခုအဲ့ဒါဝိပဿနာတဲ့တရားရဲ့အာယုံကိုယ်ခန္ဓာကိုယ်ထဲမှာတွေ့အောင်ရှာအဲ့ဒီငါးခုအဲ့ဒီငါးခုတွေ့အောင်ရှာမှတွေ့မှဒါဝိပဿနာဖြစ်မှာနော်တွေ့ပြီးအဲ့တော့တွေ့အောင်ရှာမယ်ဆိုဘလို့တွေးအောင်ကြည့်မလဲ။မျက်စိဆိုလို့ရှိရင်ဘလို့တွေးအောင်ကြည့်မလဲ။မျက်လုံးကြီးနဲ့ကိုင်ကြည့်မနေနဲ့။မျက်စိမျက်လုံးကိုတွေးအောင်ဘလို့ကြည့်မလို့ဆိုရင်။အော်သက္ခုပတာရဆိုတာပြင်မဲ့ကအာယုံအဆင်းအာယုံအရိတ်တည်းရဲ့ထင်ဟတ်တဲ့အရာပါလား။ဒါသူ့ရဲ့သဘောတွေးသွား။ဒါသူ့ကိုတွေးတာ။နော်။
အဲ့ဒီလိုလားထင်တာမရှိတော့ဘူးဆိုရင်ကြောင်တောင်ကန်းဖြစ်သွားပြီ။မှန်ရိတ်သေးကိုကြည့်လိုက်မှန်နေမှာပြင်မကအရေးတွေထင်တယ်။အဲ့ဒါလိုပဲကိုယ့်မျက်လုံးထဲမှာပြင်မကမြင်စရာအာယုန်နေအရေးလာထင်တယ်။အဲ့ဒီအရေးကိုဖမ်းယူတတ်တဲ့သဘောတရားသည်မျက်စိပဲ။ဟောဒါသူ့ရဲ့သဘောကိုတွေ့တာနော်။အဲ့တော့ကမ္မထာနဲ့ကျတော့ဒီမျက်လုံးကြီးကိုကြည့်ရမှာမဟုတ်ဘူး။ဒီမျက်လုံးကြီးရဲ့သဘာဝလေးကိုကြည့်ရမှာ။အော်အရေးထင်တဲ့သဘောပါလားအရေးကိုဖမ်းယူနိုင်တဲ့သဘောပါလားဒါတစ်ခုတွေ့တာနောက်တစ်ခုအဆင်းအယုံကိုမြင်တဲ့အခါကျတော့အော်မျက်လုံးထဲမှာလာပြီးထင်ဟပ်တတ်တဲ့သဘောပါလားနားထဲကျတော့မထင်ဘူးလေဒီအရေးတွေဟာမျက်လုံးထဲမှာသာထင်တာနှာခေါင်းထဲမှာလည်းမထင်ဘူးရှာမှာလည်းမထင်ဘူးကိုယ်ကာယလည်းဘာမှလာမထင်ဘူးအဲ့တော့မျက်လုံးမှာပဲထင်တယ်အော်မျက်လုံးမှာလာထင်တဲ့အဆင်းအရေးကလေးကိုကြည့်ပြီးတော့အော်မျက်လုံးမှာထင်တတ်တဲ့အရေးသဘောပါလားဟောရုပ်နှစ်ခုတွေ့သွားပြီနော်အဲ့ဒီနှစ်ခုပေါင်းစပ်လိုက်လို့မြင်သိစိတ်လေးပေါ်လာတယ်မြင်မှန်းသိတာအော်ဒီစိတ်လေးကြောင့်မြင်မှန်းသိတာပါလားသုံးခုပေါင်းလိုက်တဲ့အခါအာယုန်နဲ့စိတ်နဲ့ဆုံတွေ့သွားမှုဆိုတာလေးပါလာတယ်နော်စိတ်ခံစားမှုတွေကိုထွက်လာတယ်တမယာသီးစားရမြင်လို့ရှိရင်သေရူးလာတယ်လို့နော်တေးယူလာတယ်လို့သူရဲ့စိတ်ထဲမှာဖတ်တာဆိုတာပေါ်လာတော့ဝေဒနာဆိုတာနောက်ကလိုက်လာ။ကောင်းတယ်မကောင်းဘူးဆိုတဲ့ဝေဒနာလေးတွေနောက်ကလိုက်လာ။အဲတော့ဝေဒနာဆိုတာအာယုန်ရဲ့အရသာကိုခံစားမှုဖတ်တာဆိုတာအာယုန်နဲ့စိတ်ထိတွေ့မှုဆိုရယ်။ဒီသဘောလေးတွေရှုထောင်ကနေပြီးတော့ချိန်လိုက်လို့ရှိရင်ဝိပဿနာတရားရဲ့အာယုန်ဒီ၅ခုဖြစ်မသွားဘူးလား။နော်စက္ခုရူပစက္ခုဝိညာဏဖတ်တာဝေဒနာဒီ၅ခုအဲ့ဒီ၅ခုကိုပိုင်ပိုင်နဲ့နဲ့ရှုနိုင်ဖို့လိုအပ်တယ်။ဒါမြတ်စွာဘုရားပေးတဲ့ကမ္မထာကအတူတူပေးတာနော်။နောက်တစ်ခါအတန်နဲ့နားလဲဒီတိုင်းပဲမှတ်တာ။အတန်နဲ့နားကိုယ်ကမျက်စိဖွင့်တာလို့မျက်စိမမြင်ဘူး။နားထဲမှာအတန်နေကြားနေတယ်ဆိုစူးစိုက်ကြည့်လိုက်။ဩနာနာသည်အတန်ကိုခံယူခြင်းသဘောတရားပါလားအတန်သည်နားထဲမှာထင်ဟပ်လာခြင်းသဘောတရားပါလားဟောနာအတန်သူတို့နှစ်ခုပေါင်းစုပြီးတော့ဖြစ်လာတဲ့ဟာကျတော့ဇာတိစိတ်ကလေးဖြစ်လာတယ်ဇာတိစိတ်ဖြစ်လာလို့သုံးခုစုံပြီးရင်ဖတ်တာဆိုတဲ့စိတ်နဲ့အာယုံစုံစည်းမှုဖြစ်လာတယ်စိတ်နဲ့အာယုံစုံစည်းမှုဖြစ်လာရင်နောက်ကစိတ်ခံစားမှုဆိုတာပေါ်လာတယ်ဒါကမဖြစ်မနေသူကသူသွားနေတဲ့အော်တိုမက်တစ်လို့ပြောတာတဘာဝအတိုင်းဖြစ်နေတဲ့အရာတွေဒီတိုင်းပဲသွားမှာပဲလူကသွားတားဆီးလို့မရဘူးဒါတွေကိုဒါလို့မရဘူးသူဖြစ်စဉ်အတိုင်းအဲ့လိုဖြစ်သွားတာအဲ့ဒီမဲ့သောတပတာရတတ္တယုံစာလို့ပြောလို့ရှိရင်သောတပတာရတတ္တယုံသောတဝိညာဉ်ဖတ်တာဝေဒနာအဲ့ဒီ၅ခုသည်ဝိပဿနာရှုရမယ့်အာယုံ၅ခုလို့ခံမှတ်သွားကြားတဲ့အခါမှလည်းပဲရှုလိုက်ကိုတရားထုတ်နေတော့အတန်ကြားရင်အဲ့လိုရှုလိုက်လို့ရတယ်နော်နှာခေါင်းထဲကအနံ့လည်းပဲဒီတိုင်းပဲနှာခေါင်းဆိုတာအနံ့ကိုခံယူနိုင်တဲ့သဘောဟာနှာခေါင်းအနံ့ဒီနှာခေါင်းထဲမှာလာထင်ဟပ်တဲ့အာယုံသဘောဩဒီနှစ်ခုကိုအကြောင်းပြုပြီးတော့နံနဲ့အနံ့ရတယ်ဆိုတာသိတဲ့အသိစိတ်ခန္ဓာဝိညာဉ်စိတ်သုံးခုဆုံးခြင်းကြောင့်ထိတွေ့လာမှုဖတ်တာခံစားမှုဝေဒနာဟောသူလည်း၅ခုပဲသုံးကိုယ်ကာယကမ္မထမ်းထိုင်နေတယ်ကြာကြာထိုင်တဲ့အခါအောက်ကပူခြင်းပူလာတယ်မာခြင်းမာမယ်အဲ့ဒါကိုအာယုံပြုတ်ပြီးတော့ကြည့်လိုက်မယ်ဒါကမ္မထမ်းအာယုံတစ်ခုရမယ်ဩကာယပတာရဆိုတာထိတွေ့မှုတွေကိုခံယူတဲ့သဘောပါလားနောက်ကပူတယ်အေးတယ်မာတယ်ပြော့တယ်တွန့်ကန်တယ်ဆိုတဲ့ပထဝီတေဇောဝါယောဆိုတဲ့ဒီသဘောတရားတွေဖွတ်တတ်ပါယုံကိုထိုင်းနေတဲ့နေရာမာရင်မာတယ်လို့ပြောသိမှာပဲပူရင်ပူတယ်လို့သိမှာပဲအေးရင်အေးတယ်လို့သိမှာပဲเนาะအဲ့ဒီအပူအေးမာအပြော့သဘောတွေဖွတ်တတ်ပါယုံရဲ့သဘောအဲ့ဒီဖုတ္တဗာနဲ့ကိုယ်ကာယနဲ့ပေါင်းစပ်လိုက်တဲ့အခါဘာဖြစ်တော့ကာယဝိညာဉ်ထိမှန်သိတဲ့စိတ်ဖြစ်တယ်
ကောင်းဝင်ခြင်းစိတ်ဖြင့်ဒီသုံးခုပေါင်းလိုက်တဲ့အခါပေါင်းစုံခြင်းကြောင့်ဖြစ်ပေါ်လာတာကဖတ်တာစိတ်ခံစားမှုတွေရဝေဒနာဟောအဲ့ဒီမှာလည်းပဲငါကူတရားရှုလို့ရတယ်တရားတွေကိုအများကြီးပဲထမင်းမွဲတွေကဟင်းနေတဲ့တော့များသေးတယ်နော်များသေးတယ်ရှုအဲ့ဒီတရားဟာတွေတခုရှုလို့ရပြီးပြီဆိုတဲ့အခါကျတော့ဈာထဲမှာကြော်သွားတာလေးတခုပြောအဲ့ဒီ ชีวะวิญญ์ทวินซ่าได้เฉยทวินซ่าได้เฉยมาชีวินซ่าปฏิสสรูปรติสสปฏิสสอุปิสสติชีวินซ่าปฏิสสรติสสอุปิสสติชีวะวิญญาณน่ะเต็นนั้นเต็นนี้ผัดต่อเด้สาวิဆိုတဲ့အခါမှာလျှာရယ်လျှာသည်အယတာကိုခံယူတတ်တဲ့သဘော အရသာတိလျှာပေါ်မှာထင်ရှားလာတတ်တဲ့သဘောဒီနှစ်ခုစလုံးဟာယုတ်တည်ကြီးပဲအဲ့ဒီနှစ်ခုကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့အသိစိတ်ကဇီဝဝိညာဉ်လို့ခေါ်တယ်အဲ့ဒီဇီဝဝိညာဉ်သုံးခုပေါင်းစုံလိုက်တဲ့အခါမှာလျှာရယ်အရသာရယ်ဇီဝဝိညာဉ်ရယ်တရားသိစိတ်ရယ်ပေါင်းလိုက်တဲ့အခါဖတ်တာဖတ်တာဖြစ်လာလို့ရှိရင်နောက်ကဝေဒနာဖြစ်လာတယ်ဒီမှာလဲသုံးခု အဲ့ဒီနေရာမှာလက်တွေ့ကြကြစဉ်းစားမယ်ဆိုရင်တခြားသိနိုင်တာနှစ်ခုရှိသေးတယ်အဲ့ဒီမှာစဉ်းစားမိတာဘုန်းကြီးတို့ပဲလုံးဝါတဲ့အခါမှာပဲရဲ့အရသာတွေ့တာလားမာရာတွေ့တာလားဘာတွေ့တာမာရာတွေ့တာဟုတ်တယ်မလားပဲရဲ့အရသာတော်တော်လေးညံ့အောင်ဝါလိုက်မှတွေ့တာ ရှင်နွေးတောက်တဲ့ခါပူတယ်အေးတယ်တည်တာလားရှင်နွေးကခါတယ်ငန်းချိုတယ်တည်တာလားခါတာပဲတည်ပူတာအေးတာအရင်တည်တယ်မဟုတ်လားအရင်နွေးကအေးနေပြီကော်ဖီကအေးနေပြီကော်ဖီကပူလိုက်တာအဲ့ဒါကစီဝဝိညာဉ်နဲ့မဆိုင်တဲ့အရာတွေအဲ့ဒါလေးကိုပြောချင်တာဟုတ်လားထွင်းစားတဲ့အခါမှာထမင်းကလည်းမာလိုက်တာပြောကြတယ်ထမင်းကလည်းပျော့နာပဲပြော အဲ့ဒါအရသာမဟုတ်ဘူးမာခြင်းပြော့ခြင်းကပထဝီပထဝီဆိုတော့လျှာရဲ့ကိစ္စမဟုတ်ဘူးပသူရဲ့ကိစ္စတော့ကာယဝိညာဉ်ကာယပတ္တာရရဲ့ကိစ္စဖြစ်တယ်ဒါမှမဟုတ်စားလိုက်တဲ့အခါကျတော့သုံးခုမှတ်လို့ရတယ်ကာယဝိညာဉ်နဲ့ပတ်သက်တာလည်းမှတ်လို့ရမယ်ခန္ဓာဝိညာဉ်နဲ့ပတ်သက်ပြီးတော့လည်းမှတ်လို့ရမယ်ဘာလို့လို့ဆိုရင် စားလိုက်တဲ့အစာကအနန်းကအရင်ရတယ်ဘုန်းကြီးတို့ဆိုညှိတဲ့အနံ့ပါလို့ရှင်စားလို့မရဘူးเนาะငါညှိနိုင်ပါတော့အဲ့ဒါစားလို့မရတော့အဲ့တော့ရှာကအရင်သိတာမဟုတ်ဘူးနှာခေါင်းကအရင်သိတယ်ပါးစပ်ကအရင်သိတယ်ပြီးတော့ဝါလိုက်တော့မှအရသာအနောက်မှာလာတာဆိုပါစို့ကျန်ဟင်းကားသီးလေးကောက်ဝါကြည့်လိုက် ဝါကြည့်လိုက်လို့ရှင်ပြောတယ်မှာတွေပဲအရင်သိမှာပဲပြီးမှပါဇတ်တဲ့ရှာပေါ်ကခါတယ်ဆိုတော့ပြောတာနောက်မှသိတာထညက်ခဲဝါလိုက်လို့ရှင်လေထညက်ပြောတယ်မှာတွေကအရင်သိတယ်ပြီးတော့မှချိုးတာသိတယ်ဘာစားစားအဲ့ဒီပထဝီဟိုတင်းပေါ့ကာယပဒရနဲ့ကာယဝိညာဉ်ရေခန္ဓာပဒရနဲ့ကာယဝိညာဉ်တရားမလို့လူတွေစားတဲ့အစားစားတွေမှာအနံကောင်းအောင်လဲလှုပ်ထားရတယ်နော် ဝါလို့ပြုလို့ရအောင်လက်လှုပ်ထားတယ်အဲ့တော့ပဲကြော်လေးကျွတ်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 ဝါတဲ့အခါကျတော့အတန်ရတာခန္ဓာရှိသေးတယ်နားထဲမှာကျွတ်ကျွတ်ကျွတ်ဆိုတဲ့အတန်လေးပါရတာခန္ဓာရှိသေးတော့တောတဝိညာဉ်လည်းဖြစ်ပြန်တယ်အဲ့ဒီမှာပါဇက်ကစားတာတော်တော်စုံနေလို့စဉ်းစားမိတယ်ခေါင်းကိုယ့်ကကိုယ်စွန့်စားရင်တွေးကြည့်လိုက်ရင်အဲ့ဒါတွေအကုန်တွေးအကုန်တွေး အဲ့ဒါတွေ့လိုက်တွေ့အောင်ရှာကြည့်ဘာတွေနောက်ထပ်တွေ့သေးတုံးကိုတွေ့ရင်မှတ်တာအဲ့ဒါကမ္မထာထုတ်တယ်ဆိုတာခန္ဓာကိုယ်ထဲမှာဖြစ်ပေါ်နေတဲ့သဘောတရားတွေတွေ့အောင်ကြည့်ခြင်းပဲဖြစ်တယ်ပေါ့နော်အလုံးပေါင်းလိုက်တဲ့အခါစကုသောတာကနာစီဝါကာယလို့အလုံးပေါင်းလိုက်တဲ့အခါကျတော့စီဝါကာယငါးခုဖြစ်သွားပြီနော်အဲ့ဒီငါးခု 95 ရှုစရာအယုံပေါင်း 25 ခုရတာဘာမှမကြည့်ပဲနဲ့
တွေးမိတာတွေပြန်ပြီးတော့ကြည့်တာမျက်စိနဲ့မြင်ခဲ့တာတွေနားထဲကကြားခဲ့တာတွေပြန်စဉ်းစားလို့ပေါ်လာတာကြတော့ဓမ္မအာယုံလို့ခေါ်တယ်ဒီတရားဓမ္မကိုပြောတာမဟုတ်ဘူးဓမ္မအာယုံရူပယုံလည်းမဟုတ်ဘူးသတ္တယုံလည်းမဟုတ်ကဏယုံလည်းအတိတ်ဖြစ်သွားပြီအတိတ်ဖြစ်သွားတဲ့ဟာတွေကဓမ္မအာယုံအဲ့ဒီဓမ္မအာယုံတွေကိုမနနဲ့သိတယ်မနသည်ဓမ္မအာယုံတွေကိုသိတတ်တဲ့သဘောတရားနန္တရားဓမ္မသည်ယုတ်တရားနန္တရားယောယာအဲ့ဒီမနနဲ့ဓမ္မနှစ်ခုဆုံးကိုသိတာကြတော့မနောဝိညာဉ်လို့ခေါ်တယ်အဲ့ဒီမနောဝိညာဉ်သုံးခုဆုံးလိုက်တဲ့အခါမှာဖတ်တာနဲ့ဝေဒနာအဲ့တော့သူကလည်းငါးခုဖြစ်လာတယ်နော်အလုံးပေါင်းတဲ့အခါမှာဒွါရ6ပါးမှာဒွါရတစ်ပါးတစ်ပါးမှာငါးခုစီဆိုတော့ဘယ်နှခုရှိတော့30ရှုခွက်30ဟုတ်လားရှုခွက်30ဟာတိုက်ဆိုင်တဲ့အချိန်လေးတွေမှာကြည့်ပြီးတော့အရှုခွက်30တည်းကတရားရဲ့သဘောဝတရားတွေကိုထင်ထင်ရှားရှားပေါ်လာပြီဆိုတဲ့အခါမှာဒါကရှုံးနံကိုသိတဲ့သဘောများသာရှိသေးတယ်နော်အဲ့ဒီနောက်ကျတော့ရှုနေတဲ့အချိန်လေးမှာဘာတွေတိုးတက်သိလာမှာတော့ဆိုလို့ရှိရင်မမြဲတဲ့သဘောလေးတွေသိလာမယ်မမြဲခြင်းကြောင့်ရှင်းတတ်ဆရာမကောင်းတဲ့ဒုက္ခသဘောတွေသိလာမယ်ဒုက္ခသဘောတွေသိလာတဲ့အခါမှာကိုယ်လုံးတိုင်းဘာမှမဖြစ်ဘူးဆိုတဲ့အနတ္တသဘောတရားတွေသိလာမယ်အဲ့ဒီကြတော့မှတိရဏပရိညာအဆင့်ကိုရောက်လာတာအခုသိတာညာတပရိညာအခုလို့ညာတပရိညာနီးနဲ့ကိုယ့်ရဲ့ ద్వార 6ပါးမှာထင်ဟလာတဲ့အာယုန်တွေကိုသိအောင်အရင်သိအောင်ကြိုးစားပါကြိုးစားပြီးတဲ့အခါမှာမမြဲတာတွေဆိုတာကိုသိလာပြီးဆုံးဖြတ်နိုင်လာလို့ရှိရင်တိရဏပရိညာတိရဏပရိညာဖြစ်လာပြီးရင်ငါရင်တော့ထင်းနေတယ်မြဲတယ်ဆိုတာမဟုတ်ပါလားမြဲတယ်ဆိုတဲ့အထင်ကိုဖယ်ရှားနိုင်တဲ့ပါဟနာပရိညာချမ်းသာတယ်ဆိုတဲ့အထင်ကိုဖယ်ရှားနိုင်တဲ့ပါဟနာပရိညာကိုလုံးလို့ရတယ်လို့ထင်းတဲ့နော်အထင်ကိုဖယ်ရှားနိုင်တဲ့အတ္တလို့ထင်းမြင်တဲ့အထင်ကိုဖယ်ရှားနိုင်တဲ့ပါဟနာပြိညာဆိုပြိညာသုံးပါကိုယ်ရင်နဲ့နှလုံးထဲမှာဖြစ်လာပြီဆိုရင်အဲ့ဒါဝိပဿနာလမ်းကြောင်းပေါ်တက်သွားပြီမသေးမချင်းတာမှတ်ပြီတော့လို့ဒီတိုင်းပဲသွားနေရမှာဖြစ်တယ်အဲ့တိုင်းသိနေတဲ့အသည့်သည်တတိနဲ့ပညာနှစ်ခုပေါင်းဆက်ပြီးတော့သိသည်ဒီအသည့်နဲ့ကာထားလို့ရှင်ရင်ထဲမှာလောဘလည်းမလာနိုင်တော့ဘူးဒေါသလည်းမလာနိုင်တော့မောဟလည်းမလာအင်ချန်ထဲမှာခွေးတွေနွားတွေမွေအောင်ဘာလို့ချန်ခတ်ကြတာမို့လားအဲအဲ့ဒါလို့ကိုယ့်ကိုယ်ခြံခတ်ထားဖို့ဝိပဿနာတရားအထုတ်တယ်ရှင်နေနှလုံးထဲမှာကိလေသာတွေမလွှမ်းမိုးအောင်ကြိုးစားအထုတ်နိုင်ကြပါစေကုန်သတည်ဟာရတော့တော့ပါငင်းငန်းကနေရောင်း